ဒီမန်တော်ကယောမမျိုးကခရစ်ယာန်တွေကအရင်တစ်ခါတုန်းကမိခင်အသင်းတော်ဖြစ်သောယေရုရှလင်အသင်းတော်ကနေပြီးတော့မှသူတို့ကိုသာသနာပြုခဲ့တဲ့အတွက်ကြောင့်ကဝိညာဉ်ရေးရမှာအကျွေးတင်နေတယ်။အဲ့ဒီဂျေဆုကိုပြန်ပြီးတော့မှစပ်ပွင့်ရန်အတွက်သူရဲ့လောကီစီစဉ်တွေကိုကိုင်းလူအပ်တော်ခါမှာပြန်လဲပြီးတော့မှဝင်ငှားခြင်းပဲဖြစ်ပါတယ်။ အခုညတောင်းသောအခါမှာရှင်ပေါလုကဆုလက်ဆောင်တွေကိုဝိညာဉ်အသီးတွေနဲ့ပြောထားတယ်ဂရိစကလုံးမှာဆိုရင်ကာပေါစလို့ခေါ်တယ်။ဒီကာပေါစဆိုတော့စကလုံးကခရိုင်သုံးနေကြအသီးတကယ်ကိုအသီးကိုဆိုလိုခြင်းပဲဖြစ်ပါတယ်။လူတယောက်ကနေပြီးတော့မှစိုက်ပျိုးထားတဲ့အချိန်မှာသီးလာတော့စိုက်တဲ့ပျိုးတဲ့အချိန်ကနေမှရရှိတော့အသီးအနံကိုပြောခြင်းပဲဖြစ်ပါတယ်။ ချင်ပေါ်လူကကိုရင်သူမျိုးမှာရှိသောခရစ်ယာန်တွေကိုသူအကြံပေးချင်တာကပထမနေ့ရက်မှာပါမန်လောက်ရသောအလုပ်အသီးအနံတွေသွားပြီးတော့မှရိတ်သိမ်းတာတွေသိုးလောင်သောအလုပ်ကိုလုပ်ပါသူရောက်လာသောအခါမှာသိုးလောင်ပြီးသိမ်းဆဲတာတွေလုပ်စရာမလိုတော့တဲ့အကြောင်းပြောချင်ပဲဖြစ်ပါတယ်ဥပုံနေ့မှာအသီးအနံတွေကိုသွားပြီးတော့မှရေးရမယ်သိုးလောင်ရမယ်စွန်း ဒီအလောက်ကဥပမနေနဲ့မတင်တော်သောအလောက်ပဲဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဤကျမ်းပိုင်းမှာတနင်္ဂနွေနေ့ပထမနေ့ရက်ကပါမန်အလောက်လောက်သောနေ့လေတော်တဲ့သွားသောနေ့ဖြစ်တဲ့အကြောင်းအဝတ်စားတွေကိုသိမ်းဆဲတဲ့နေ့ဖြစ်တဲ့အကြောင်းပထမနေ့ကဟုတ်ပြုတ်ကိုွယ်သောနေ့စွရုံသောနေ့ဆိုပြီးတော့မှဖော်ပြခြင်းမရှိပါဘူး